ချမ်းကလေအခုဒီလိုက်တွေထဲမှာပေါ့နော်ဒီဆွမ်းနာဟိုအွန်လိုင်း class တင်တန်းနေရေအဲဒီစေဘုကိစ္စတွေရေအဲ့ဒါတွေပေါ့နော်အဲ့ဒါတွေကိုယ်တိုင်ပဲလုပ်ရတာဟိုကိုယ်တိုင်ပဲလုပ်တော့အဲ့ဒါတွေနဲ့လှုပ်ရှုပ်နေတော့ချမ်းအဲ့လိုနေသွားမလဲနိုင်သေးတာသွားထပ်မလဲဖြစ်ပြပေါ့အာနောက်ဆုံးအခေါက်ချမ်းရောက်ခဲ့တုန်းကဆိုလို့ရှိရင်တော့ LAN ကိုဟိုအတွဲမလို့ဘယ်နဲ့ရှင်းနိုင်နေပြီသွားတာတူပေါ့နော်ဥပ္ပိကအဲ့လိုရှင်းနိုင်နေပြီဥပ္ပိတို့ဆိုလို့ရှိရင်လေဥပ္ပိတို့မမစုတို့က တို့နေရာအချင်နဲ့စသီးတယ်ဆိုလို့ရှိရင်အခုစရင်တော့7ရက်9ရက်လောက်တော့ရှိပြီဗောနော7ရက်9ရက်ပမာဏမှာလေစသီးခင်နေတာသူများနေမှာပတ်သက်ပြီးမှာတည်ရတာဟို โกรายอ่ะอนุปัญญาเตเลยมะหุเอ่อติวสอนเลยมะหุได้ด้วยแต่เลยโหไลน์เนี่ยอ่ะไม่ดูแต่แม้บาเพลเลยสอท้ายอย่างนี้เสร็จตวยละอ่ะโหเสี่ยรอยูดิปะเนาะเสี่ยรอยูดิพาสปอร์ตเอาโบกิษาเลยสอชั้นก็จ้ะรอชั้นเยดีซีเนียร์ไอ้โกอม่าดินาวซีเนียร์ไอ้โหภายดิใช่เลยลิจูรวจูรวซีเนียร์อม่าดิก็จ้ะรอเอออยากชื่อเลยสอโหตรุอกุญีญาอยู่พี่แล้วหลบไว้ได้มะล่ะเลยสอชั้นก็อะหลบไปเบหลบไปบ่สออะโหพ้งเนี่ยไปประถมเสร็จตวยจ้ะนอกจากรออเปิม่าไอ้มาแล้วตุยพี่ตัวอ่ะตันเนี่ยเย็ดไปบอกมาเบ အဲ့အဲ့ချမ်းနေမမဆုနေရလေညီမအရင်လိုလေတကုန်ချစ်တယ်ဥပ္ပိနေရလေတာဖအရင်လိုသူများ ਈ တူอีအရင်လာရအောင်ပြောကုန်တာတာဖအရင်လိုအောင်ထဲကုန်ရတာအဲ့လိုတကယ်တော့လေချမ်းတို့အကျင့်နေလည်းမတူအကြိုက်တွေလည်းမတူကြဘူးအကျင့်နေလည်းမတူအကြိုက်တွေလည်းမတူအကုန်တွေ့ရင်လည်းညင်းတက်နေသေးတယ်အဲ့ဒါပေမဲ့လေဘာတွေသွားတူလဲဆိုတော့လေ ပြောစီကျင်းနဲ့စိတ်ချမ်းသာစေခြင်းနဲ့လှူတာတွေကျွေးတာအဲ့ဒါတွေကတော်တော်တူတာသူတို့အိမ်မှာဆိုလဲထမင်းဝိုင်းကြီးအကြီးလှုပ်တာဒီရန်ကုန်ထဲမှာပဲနေတော့ဆိုလို့ရှိရင်ဒီရန်ကင်းသားမှာဆိုတော့လေထမင်းဝိုင်းကြီးပဲလှုပ်တာဘူးတူလာလာတက်စားပဲသူတို့လေဟဲ့ကိုယ်နဲ့အချင်းတူတာအချမ်းလဲအဲ့လိုပဲအိမ်မှာအိုးကြီးခွက်ပြည့်ချက်ချက်ထားပြီးလို့ရှိရင်လေကိုယ်လဲစသုမြလဲစာဆိုတော့ဒါကြီးကသွားတူနေတာအော်မမဆုဆိုလို့ရှိရင်ဟိုသူ့မျိုးသားဖြစ်တဲ့ဒီဥပ္ပေအကယ်ဒမီရဲစကားတော်မကြည့်ဘူးအားလုံးလဲတီးတယ်မမဆုလေခဏခဏအဲ့တိုင်းဖြစ်ရဲအဲ့တော့မကြည့်ဘူးချက်လို့လည်းမကြည့်ဘူးဒါပေမဲ့ဘာဖြစ်လဲဆိုတော့ဥပ္ပေလည်းじゃစားအောင်ဖက်တာချင်းအရန် ไอ้สาววาธนาอ่ะเช่าก็เลยซาแฟวาธนาป่าตูก็เลยสาววาธนาป่าสอตูสาวสิงห์ตอมั่วมั่วแพ้อะไรเหมือนๆปอนะแล้วแต่กะเลญาโรแล้วโกเล่ส่หมี่เนตีเนี่ยฉิดตาตูตู PC ปอกส่าเล่อ่ะปอนะอ่าซออิงขะๆหลุเวอกูตักติซงมาติฉะเปตะค่นเปหน้าท่องดิอ่ะซอหลู爹อ่ะเล่บาตาดูเสียไม่หลูยูสักแค่อยู่แจชิ้นเนี่ยไม่ดูเลยไส้ตัดเล่นี่ตูนี่เลยส่วนอย่างเงินนี่อ่ะนะตะแกตูยินตายหลูเว นับอยู่เหรอตะแกหูตมิฐานสุรเนี่ยเนี่ยปอกผ้ามาไม่ห่อกูไอ้โหลใส่ท่าในตูนี่มั้ยเตี่ยวๆเดียวๆกูนี่หูปยงเปาะรามีนเจนน่ะမျိုးဆိုလို့ရှင့်လीဟိုမดูได้ခံပြတ်ดิဖဲ့ပြီးเตี่ยวๆก็လीฉิปไล่လို့ရတယ်ฉิปไล่လို့ရတယ်เตี่ยวๆเดียวๆက ကောင်ကောင်းကျိုးလေးတွေပေါ့เนาะအားလေးတွေဟိုချက်တော့တွေကိုဥကြီးဖေးမှလိုရတယ်အဲ့တော့ဟိုချက်တော့ခုလက်ရှိအခြေအနေနေလဲဟိုတိုက်ဆိုင်နေမှာဆိုလို့ရှိရင်ချက်ကချက်ခစားတဲ့အတိုင်းပေါ့เนาะချက်ကတော့အာလုံးတည်တဲ့အတိုင်းပဲလीနိုင်ငံတော်ဆစ်အားကစားအဖွဲ့အစည်းပိုင်းယမှုဆိုတာကချက်ကဒီနိုင်ငံတက္ကသိုလ်နိုင်ငံနဲ့ပြေးထားအောင်မဟုတ်တာဒီအပြည်ပြည်ဆိုင်ရာအိုလံပစ်ကော်မတီပြီးလို့ရှိရင်နိုင်ငံတော်အိုလံပစ်ကော်မတီပြီးရင်ဒီကမ္ဘာ့ဆစ်လက်နက်မဲ့တိုက်ခိုက်ရေးညီပညာရှင်ဆိုတာနိုင်ငံတကာကြီးချက်ဟိုတတ်မှတ်ပြီးပြေးထားတာအဲ့တော့ချက်ကနိုင်ငံသားတအူတိုင်းတယောက်တိုင်း စီကိုတုံမဲဆုံမဲဆိုလို့ရှိရင်ချမ်းတက်နိုင်တဲ့အတက်ပညာတော်၎င်းစိတ်ခွန်အားတော်၎င်းအာချမ်းတက်နိုင်တဲ့ငွေကြီးတော်၎င်းစားစီရပါလာရင်စားစီရဆိုတော့ဘာမဆိုချမ်းဝွေမြပါ့အဆင်သင့်ပဲသူဘာလူမျိုးလဲသူဘာခိုင်ညက်လဲဆိုတော့အဲ့ဒါချမ်းမသိခြင်းဘူးချမ်းမျက်စိရှိမှမြင်လိုက်လို့ချမ်းကုညာနိုင်မဲ့အနေဒါသူကအကုညာလိုအပ်နေတဲ့အနေဒါဆိုချမ်းပေးပြီးမှာပဲအဲ့တော့နောက်ပြီးတော့ဟိုမတရားတာမြင်လဲချမ်းဘယ်ဘက်မှာမှနေမှာမဟုတ်ဘူးဘယ်လိုမှလည်းနေလို့ရမှာလည်းမဟုတ်ဘူးအဲ့ဒီမတရားတာကြီးကိုလက်ပိုက်ကြည့်ပြီးကိုမျက်စိအောက်ကြည့်မှအဲ့လိုညင်ပြီးတော့ပို့ကို ကိုကြီးနိုင်ရဲ့သားနဲ့ကိုလုံးနိုင်စွမ်းရှိတယ်မတရားမှုတွေကိုရှောင်သွွားလောက်တဲ့အထိတော့ခြံအဲ့လောက်ထိဟိုချက်မှဟိုစိတ်မပြောင်းညံ့ဘူးပေါ့နော်ဒါပေမဲ့ဟိုကိုမတက်နိုင်ရလေဆိုရင်တော့လောက်ခွင့်မရှိဘူးလေအော်ဒါတွေကတော့အလုံးလေးတိမာပဲအလုံးလေးနှားလေမှာပဲဒါကတကူးကရှင်းပြနေကြမှာမဟုတ်တာအဲ့တော့ ကနောဒီဥပေလူရနဲ့တည်တဲ့အချိန်လေးရပါတော့เนาะအခုတတီတောက်ရှောက်မှာချမ်းတို့တွေတစ်ခါမှပြဿနာမတက်ဘူးမတူတာတွေကိုချမ်းတို့တွေကြော်တယ်တူတာတွေအတွက်ကိုပုတ်ပုတ်ပြီးရေမချမ်းနေနီးကြတယ်ချစ်ကြတယ်ဖေးမှကြတယ်အခုကျမ်းမကြီးပြဿနာကြီးဖြစ်ပြီးဥပေလိုနားနေကြတယ်နားနေတဲ့အချိန်မှာလဲသူတို့ဆွေမျိုးရင်းလို့ပဲချမ်းအကုံတိုင်းမြင်းနဲ့အကုံပြောတယ်ချမ်းချမ်းတက်နိုင်တလောက်ပေါ့เนาะအာစိတ်တက်ခွန်အားတွေပေးတာပေါ့เนาะပေးတာပေါ့အဲ့လိုကြီးလောက်တယ်ဟိုမမစုစုလည်းတကယ်ညီမရင်းလို့ပါပဲအခုလက်ရှိမှာဥပေရဲ့ဟိုဟာတွေပေါ့ဟို ပရိသတ်တွေရှိနေသေးမှာဆိုလို့ရှင်ခြံဟိုမကြခင်မှာထတ်သွားပါအောင်မယ်သွားလဲ့ပါအောင်မယ်သွားလဲ့မယ်ဘာလို့ဆိုတော့ဟိုခြံလည်းအဲ့လိုသွားလို့ခြံကားမှုတက်တယ်အဲ့လိုခီးဝေးကြီးကားမဆီနိုင်နိုင်လည်းပါတယ်နောက်တစ်ခါ ဟိုဒီမှာအ widetilde{i} တဲ့အတိုင်းမိလာတဲ့အချိန်လေးတွေလိုင်းကောင်းတဲ့အချိန်လေးတွေအွန်လိုင်း class တွေလုတင်ရတာပြီးရင်စေးဘူးကိစ္စလေးတွေစင်းရုံလေကိုယ်တိုင်းမက်ပြီးတော့ကိုယ်တိုင်းမက်လေးမှားသွားမှဆိုလို့လေအဲ့လိုယူတော့အချိန်ကမလောက်ဘူးဖြစ်နေ။မလောက်ဘူးဖြစ်နေတော့အဲ့ဒါဟိုသီးတဲ့မတော်နိုင်သေးတာပေါ့နော်ဒီတစ်ခါတော့သွားပြလို့ရှိရင်ဒီဥပ္ပေကျန်းကျန်းမရှိချောင်းကိုလေအားလုံးကိုလည်းမျှော်ပေးပါအောင်မယ် live လေးလုံးပဲဖြစ်ဖြစ်ပေါ့နော်အဲ့လိုလေးမျှော်ဝယ်မယ်နောက်တစ်ခါဥပ္ပေကိုချစ်နေသေးတဲ့အကုန်လုံးကအလွမ်းပြေဆိုလို့ရှိရင်တော့သူစကားအဟောင်းတွေကြည်ထားမျိုးလေးလည်းရှိတယ်ဒါပေမဲ့ချမ်းဟိုသူ့ရေးကျင်တဲ့ဆောက်အုံမျိုးလေးလို့ချမ်းထပ်ကူပြီးတော့ โอชั้น조사ไปပါมั้ย तू แลเยเจินเนี่ย तू ปริตตတ်ကိုฉပြအဲကဲကျင်တာလေးရှိရင်ပေါ့เนาะနောက်တစ်ခါ तू ပริตตတ်ကိုဝေမြသူ့ရဲ့ပริตตတ်ကိုပေါ့เนาะဝေမြကဲကျင်တာမျိုးလေးရှင်အမှတ်တရလေးအနည်းငယ်ပေါ့အဲ့မျိုးလေးဆိုလို့ရှင်ချက်ငါချက်လိုက်ကုပြီးတော့ဆီစဉ်ပေးပါမယ်เนาะ အားအလိုမျိုးလေးတော့ချမ်းပြောနိုင်ပါတယ်။နောက်ဟိုတော်တွေ့送တဲ့အခါကြာလေချမ်းပြောပေးပါမယ်။သူသူ့ကိုသူပုံမှန်တွေမမေ့သေးတဲ့အကြောင်းပေါ့။ဘာလို့လဲဆိုတော့ social network တွေပါလေသူတို့ကမတော့တာမတော့ဖြစ်တော့ဘာပဲဖြစ်တစစ်စကားနေပဲသူပြန်ကြားရတာလေ။အဲ့တော့အားလေးပြောပြပေးပါမယ်။နောက်တစ်ခါအော်လက်ရှိအခြေအနေမှာတော့အဲ့ဒီအဲ့လိုပေါ့။အတွေ့မလိုဘူးပေါ့နော်။လူကူရဆရာမလိုဝဲနန်သူဖက်သူဖြစ်ဖြစ်ရှောက်နေပြီ။အသက်အရွယ်အရလည်းတအားကြီးနေပြီလေ။ကြီးနေပြီဆိုတော့ဒီချမ်းတို့တော်မှာဒီတက်တန်းအထိကိုဒီလိုမျိုးရှင်းနိုင်ပါမလားဆိုတော့မတိချာနေရလေ။အဲ့တော့သူ့အသက်အရွယ်အရလည်းဒီယောဂတန်းနေနဲ့စက်တိုက်ပေါ့နော်။နှစ်ခါတော့ ထိုင်လိုက်ရအောင်ဆိုတော့အဲ့တော့ဟိုအားလုံးကိုတိပါရဲမှတ်မိပါရဲ तू မှတ်မိရဲ तू မှတ်မိရဲတည်ရင်လည်းမဲဒီပါရည်လားအကုန်တိပါရဲဒါမဲ့အတက်ကြီးလာတဲ့အပေါ်မှာမူတည်ပြီးတော့ तू မိတာလေးလေးလေ့ရှိရင်ရှိမှာပေါ့နော်အော်ဒီတစ်ခေါက်သွားလို့ရှိရင်အချမ်းအားလုံးကိုပျော်ပြနိုင်အောင်လို့ပေါ့နော်တဲ့ဘုံမှတ်တမ်းလေးပဲဖြစ်ဖြစ်ဒီ live တွေနာမျိုးလေးပဲဖြစ်ဖြစ်အားလုံးလွမ်းပြေအောင်လို့ချမ်းစုံစမ်းကြည့်ပါမယ်နော်မောစုနဲ့ပဲဖုံးပြောတာများတယ်တစ်ခါတစ်ခါကျရင်တော့မောစုဒီဘက်ကိုပေါ့နော်ဘက်မှာအိမ်အိမ်လာရှင်းတယ်လို့ဟိုဖုန်းရှင်းကတ်တာမျိုးလေးတွေလို့အဲ့အလူကိစ္စတွေလို့မောစုကတော့တတ်တတ်လာတယ် အဲ့ဒါတက်လာပြီးအဲ့ဘုရားဟိုအလူတွေလည်းလာတယ်လေအဲ့ဆိုအဲ့လူတွေလာတဲ့အခါဆိုရင်တော့မောက်စုတွေ ਨੇ စကားပြောပြစ်တယ်ဥပ္ပေလည်းပြောနိုင်တယ်ပြောနိုင်တယ်ဖုန်းထဲကနေတူလည်းဝင်ဝင်ပြောတာပဲအဲလူချင်းစုံခဲ့တဲ့နောက်ဆုံးအခါတဆိုလည်းနာမည်ကိုပြောနာမည်ကိုပြေစုံရပ်ပီးဆိုရင် तू ရပ်ပီးတယ်နာမည်ပြေစုံအဲ့လူတွေတော့တီးတယ်အာပြီးရင်နားတလေပြောရင်လည်း तू ကြီးနေရပဲပေါ့နော်ကြီးနေရပဲစကားအများကြီးပြောရင်တော့ဟိုလူကောင်တည်းကလူတော်မဟုတ်ဘူးပေါ့နော်အဲ့လူလုံးထွေးလုံးထွေးတော့ပြောတာပဲပြောတာပဲနားလေပါတယ်နားလေတခြားသူနားလေအောင်တော့ပြောနိုင်ပါတယ် အလိုကလေးတွေအရမ်းလိန်မော်ပါတယ်ကလေးတွေအရမ်းလိန်မော်တယ်နောက်ပြီးတော့လေအစားတွေကလေဟိုဘယ်လိုပြောလဲချက်ပြောသူတော့မတူတာတွေကိုကြော်ပြီးတော့တူတဲ့စိတ်ကောင်းလေးတွေကိုပဲဖဲ့ကြီးလိုက်မယ်ဆိုရင်လေသူတို့ကလောဘရမ်းနေတယ်လောဘရမ်းနေတယ်မမစုတို့ကလေးတွေကကလေးတွေအရမ်းလောဘနေတယ်သူတို့လူချင်းစိတ်တွေနေတယ်ပေါ့နော်အများန်းအဲ့လိုနေတယ်ရောက်ရဲတယ်သူသူ့ဘော်လေးနဲ့သူပျော်အောင်နေတတ်တယ်ပေါ့ဒါကိုတီးတဲ့လောက်ကိုမြင်တဲ့လောက်ပေါ့